ဖျားသခင်ကိုကြောက်ရွံ့ခြင်းအတ္တတာဘလို့အသက်ရှင်မလဲဖျားကိုကြောက်ရွံ့ခြင်းအတ္တတာကဖျားနဲ့ယဉ်ညီဖို့အတွက်တကယ်လိုအပ်တယ်အရေးချင်းမှာဖျားနဲ့တနေ့တခြားတိုးပြီးယဉ်ညီခြင်းနဲ့တိုးပြီးတော့အပ္ပတ္တကိုဆက်ကပ်ခြင်းနေဆိုရင်ကျွန်တော်တို့လုံရမယ့်အရာကဘာလဲအဲ့ဒါကတော့ဖျားကိုကြောက်ရွံ့ခြင်း ဖျားကိုကြောက်ရွံ့နေတာကတည်းကဘလို့ကာရက်တာရစ်စတစ်ရှိတယ်ဘလို့အသက်ရှင်ခြင်းရှိတယ်အဲ့ဒါကိုထမြောင်အကျဉ်းခန်းကြီးတင်နေစက်ခွနဲ့ကတည်းကဘယ်လိုပြောပါလဲဝမ်ဆွဲမလို့ဒီဖျားသခင်ကိုကြောက်ရွံ့၍အေကုတုရှင်ဘုရင်မိတော်မူသည့်အတိုင်းမပြုတ်ယောက်ျားတို့ကိုအသက်ချမ်းသာပေးချင်အဲ့တော့မှာဖျားကိုကြောက်ရွံ့ခြင်းအေကုတုမှာဣဒ္ဓရလူမျိုးတွေရှိတဲ့အချိန်မှာဖာရောဘုရင်အမိန့်ထ
prophecy ကိုဖျက်ဆီးခြင်းတွေအတွက် तू ကယောက်ျားတွေအားလုံးကိုတတ်ခိုင်းတယ်။မိန်းမတွေပဲအသက်ရှင်ဖို့ तू ကမိတ်တော့။အဲ့ဒီအချိန်မှာဝမ်းဆွဲမိန်းမတွေကဘာဖြစ်တဲ့သူတွေလဲဆိုဖျားကိုကြောက်ရွံ့နေတဲ့သူ။အဲ့တော့ဖျားကိုကြောက်ရွံ့နေဝမ်းဆွဲမိန်းမတွေကဘာလုပ်ကြလဲ။အငယ်၁၆မှာပေးချပြောပါတယ်။ဖျားတကင်အလိုတော်အတိုင်းဖျားရဲ့အမိန်ကိုပဲ तू ကနားထောင်နေ။လူနဲ့ဖျားအလိုတော်ကိုစန့်ကျင်တဲ့အရာတွေကို तू ကရှောင်တယ်။အဲ့တော့ကျွန်တော်တို့ကဖျားကိုကြောက်ရွံ့နေဆိုတာဘာလဲ။ဟုတ်တယ်လောကကြီးမှာတော့เนาะစီကံအမျိုးမျိုးစီမံချက်အမျိုးမျိုးကျွန်တော်ကြောက်ရမယ့်လူအမျိုးမျိုးရှိတယ်။အလုပ်ရှင်ကိုကြောက်ရတယ်เนาะကျွန်တော်တို့အာမိသားစုထဲမှာဆိုလေအာနာရှိတဲ့သူတွေကိုကြောက်ရတယ်เนาะကျွန်တော်တို့ရဲ့ပဝင်းချင်းမှာရှိတဲ့เนาะမိတ်ဆွေပငယ်ချင်းတွေကိုကြောက်ရတဲ့သူတချို့ရှိတယ်။အမျိုးမျိုးရှိဒါပေမဲ့ဖျားကိုကြောက်ရွံ့နေသူကတော့လောကမှာရှိတဲ့ဘယ်သူရဲ့စကားမှာလောကမှာရှိတဲ့ဘသူရဲ့နီလန်းကမှာကျွန်တော်တို့ရဲ့နံပါတ်1မဟုတ်ဘူးဖျားရဲ့နီလန်းဖျားရဲ့အလိုတော်ကကျွန်တော်တို့ရဲ့နံပါတ်1ရောက်ဒီဖျားကိုကြောက်ရွံ့နေတဲ့သူတော့ဘာဖြစ်လဲဆိုတော့လူတွေရဲ့ဆန္ဒလူတွေရဲ့အလိုမလိုက်ဘဲနဲ့ဖျားရဲ့ဆန္ဒဖျားရဲ့အလိုကိုပဲသူတို့ကဦးစားပေးတယ်ဘာလို့လဲရှင်ဘရင်ထက်လောကမှာရှိတဲ့အလုပ်ရှင်ထက်လောကမှာရှိတဲ့ငွေရှင်တွေထက်လောကမှာရှိတဲ့ကိုကိုနော်လောကအရာတွေကိုပြီးနိုင်တဲ့သူတွေထက်ဖရာသခင်ကိုသူတို့ပူကြောက်တယ်အဲ့ဒါအရေးကြီးပါအဲကြောင့်သူတို့ကလို့လေဖရာအလိုတော်ကိုဝင်ခံဒုတိယအငယ်27မှာသူတို့ပြောပါတယ်ထပ်ပြောချက်ခန်းကြီးတဲ့အငယ်27မှာဝမ်းဆွဲမလို့ဒီဖရာသခင်ကိုကြောက်ရွံ့တော့ကြောက်သူတို့အိမ်သူအိမ်သားများကိုပြုစုလေတော့ဖရာကိုကြောက်ရတဲ့နံပါတ်1ကပါတယ်ဖရာကိုကြောက်တဲ့တွက်အိမ်သူအိမ်သားတွေကိုမိသားစုတွေကိုယ့်ရဲ့ယုံကြည်သူတွေဘာလို့လဲပြုစုလေရောက်ဖျားကိုကြောက်ရွံ့နေတဲ့သူကတခြားလူတွေလောကမှာရှိတဲ့နှာခေါင်းနဲ့အသက်ရှူတဲ့လူတွေရဲ့အလိုဆန္ဒသူတို့ချမှတ်တဲ့စီကံတန်ဖျားရဲ့အလိုတော်ဖျားရဲ့စီကံဖျားရဲ့စိတ်နေစိတ်ထားပေါ်မှာကျွန်တော်တို့ဆုံးဖြတ်ချက်ချတယ်ဒုတိယချက်ကဘာလဲဆိုတော့မိမိအိမ်သူအိမ်သားတွေကိုဘာလို့လဲပြုစုတယ်ရပါရေးကြည့်ပါလားမိမိအိမ်သူအိမ်သားတွေကိုပြုစုဖို့လိုပါတယ်ဒီမောဒီဒုတိယဩဝါဒဆောင်မှာတော့ဗာပြောလဲဆိုတော့ရှင်ဘောလူကမိမိအိမ်သူအိမ်သားတွေကိုမပြုစုတဲ့သူကလည်းမယုံကြည်သူတွေတာကြီးယုံပါလေ။နော်။ဒါကြောင့်ကျွန်တော်တို့ကလူယုံမှာစင်းနေမှာပါခြင်းဘူးဆိုရင်ယုံကြည်သူကိုချင်းပြုစုဖို့လို့ယုံကြည်သူချင်းကိုညီဖို့လို့ယုံကြည်သူချင်းဆွတောင်းပေးဖို့လို့ယုံကြည်သူကိုချင်းတိုက်ခိုက်ဖို့မဟုတ်ဘဲနဲ့ဖျားကိုကြောက်ရွံ့နေဆိုကိုအိမ်သူအိမ်သားတွေအသင်းတော်ထဲမှာရှိတဲ့မိသားစုအချင်းချင်းယုံကြည်သူအချင်းချင်းကိုအင်္ဂါအချင်းချင်းကိုဘာလို့ရမလဲပြုစုတက်ဖို့လို့လေကာကွယ်ပေးဖို့လိုတယ်စောင့်ရှောက်ဖို့လိုတယ်အဲ့ဒါကထာဝရဘုရားကိုကြောက်ရွံ့နေတဲ့သဘောဖြစ်ပါတယ်ဘုရားရှင်ကောင်းကြီးပြပါစေအာမင်